ဘိပညာအသစ်တွေနဲ့ဆက်မပြတ်တိုးတက်နေတဲ့ကမ္ဘာကြီးမှာသတင်းအချက်လက်တွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးရဖို့လိုအပ်ပါတယ်။ Eleven Media Group ရဲ့အပတ်စဉ်ထုတ်ကြားနယ်များနေ့စဉ်ထုတ်သတင်းစာနဲ့နောက်ဆုံးရရုပ်သံသတင်းတွေကိုတနေရာထဲမှာအကုန်ကြည့်နိုင်တဲ့ Eleven News Mobile Application ကိုစတင်ဖြန့်ချိလိုက်ပါဘူး။ဖြစ်တဲ့ဘိပညာကမ္ဘာကြီးမှာပြည်ရင်းပြည်ပကနောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီသိနိုင်လို့ Eleven News Mobile Application ကို Google Play Store ကနေဒီနေ့ပဲ download ရယူလိုက်ပါရှင် Vice Partner အစီအစဉ်ကနေတန်လေးကြိုဆိုလိုက်ပါရယ်ပြည်သူများရှင်ဖာယာကျော်ရှင်ကောင်းတဲ့အင်တာတစ်ခုကိုပြထောင်တဲ့အခါမှာအင်တာရဲ့ Normal Media ရဲ့ဇနီးတို့ရကလည်းအများကြီးပါလာပါရယ်ဒီနေ့မှဆိုလို့ရှင်တော့ပြည်သူချစ်တဲ့လို့ရှင်တဲ့ Video ကိုလောက်ဆောင်ကိုကျော်ကျော်ကိုရဲ့ဇနီးမဆက်ပါနဲ့ပြန်ဆောင်ပြီးတော့အလဲလိုက်ရတာကလည်း Live Partner အစီအစဉ်ကနည်းနည်းပြန်ဆောင်ပါမှာပဲဖြစ်ပါရယ်မိုင်းပါပါမိုင်းပါပါညီမလေးဟုတ်ကဲ့ပါအမပထမဆုံးအနေနဲ့ပေါ့နော်အမကဒီ country home ဆိုင်လေးကိုလည်းတာဝန်ယူဦးစီးတာဝန်ယူထားရတယ်ပြီးတော့ဒီမိသားစုကိစ္စကိုလည်းတာဝန်ယူထားရဆိုတော့အဲ့နှစ်ခုကိုဒီညအောင်ပေါ့နော်အမဘယ်လိုမျိုးတာဝန်ယူလုပ်နိုင်လဲရှင်ဆိုင်ကတော့ဟိုကိုကြံ့ဝင်မပါအောင်လေတော်ပါမှမသိတော့အမပဲဦးစီးပြီးတော့ဆိုင်ရောပေါ့နော်အာဒီလိုတော့အိမ်သွားလိုက်ပြီးအမအိမ်ကလည်းစောင့်နေအိမ်စောင့်တော့အိမ်စောင့်တဲ့ဘက်ကိုတစ်ဖက်သမီးလေးကိုလည်းကိုအားရင်အားသလိုတစ်ဖက်ပေါ့နော်ဒီဆိုင်ကလည်းအားရင်အားသလိုတစ်ဖက်ပေါ့နော်ဒီလိုပဲမျှပြီးတော့လုပ်ရတာပေါ့ဟုတ်ဟုတ်ကဲ့ပါနောက်တစ်ခုသိချင်တာကမမနဲ့ကိုချန်နဲ့ငငယ်တော့ဘယ်လိုမျိုးတွေ့ခဲ့လဲဆိုတာလေးသိချင်တာလေးကိုကြီးနဲ့ကအမတို့အမနေပေါ့နော်မိဘရင်းနဲ့ကိုကြီးမိဘရင်းဒီရွှေမန်းဆိုတာဟိုဘယ်လိုပြောမလဲမစိမ့်ဘူးလေအမပေါ့အမဆိုတာအမေလိုပါပဲအမအကြီးအားကြတော့တော့အဲ့လိုစပရိတ်တက်ပေါ့ရန်ကြိုက်တယ်ရွှေမန်းကိုကြိုက်တယ်ပွဲကြိုက်တယ်အမကတော့မကြည့်ဘူးငငယ်တွေကမကြည့်ဘူးဒါပေမဲ့ပေါ့နော်အမတို့ကမြရီမှာကုမ္ပဏီဖွင့်ထားတယ်ကုမ္ပဏီဖွင့်ထားတော့မြရီမှာအမကုမ္ပဏီမှာထိုင်တယ်ပေါ့နော်ဆယ်တန်းအောင်လို့ထိုင်တယ်ဆယ်တန်းမအောင်ခင်ပေါ့နော်မအောင်ခင်မှာလည်းထိုင်တယ်ဒါနဲ့ကိုကြီးတို့ဇက်လာကတဲ့အချိန်မှာပြန်တွေ့တာပေါ့ငငယ်တော့တွေ့ပြတယ်ဒါပေမဲ့ဟိုတတိမထားမိလာကိုကြီးလာတဲ့အခါကျတော့သူတို့မြရီမှာဇက်လာကတဲ့ကတော့ကျတော့အိမ်လာလေဘာညာပေါ့နော်အမကပွဲသွားကြည့်မယ်ဆိုတော့အမတခါမကြည့်ဘူးအာပွဲလိုက်ပါအဲ့မှာစတေးရောဒီနေ့နဲ့ဒါအိမ်တော်ပဲဘဝကိုဖက်တန်းခဲ့တဲ့အခါမှာအခက်အခဲကြုံတွေ့ရရင်လည်းရှိမယ်ပေါ့နော်အဲ့ခါကျတော့အမကကိုယ့်ရဲ့အိမ်တော်ဘက်ကိုဘာရီဖြေပေးတဲ့အခါမှာဘယ်လိုမျိုးထင်ဆိုင်ကြိုးဖက်ခဲ့ရလဲအခက်ခဲကြီးအများကြီးရှိတာပေါ့တမိမိုးရဲ့အချိန်မှာပူတော်ဆိုးသေးတယ်အမတို့ကလေးတယောက်ရဲ့တာဝန်နဲ့ဇနီးဆိုတာနေရမုံဒီလိုကနေပြီးတော့ကိုကျန်လည်းအဲ့တော့ကလည်းကားရိုက်ကတိတ်ပြီးတော့မရှိတဲ့အရန်လည်းနာမည်မကြီးသေးဘူးလေအဲ့ဒီအချိန်မှာဆိုတော့အမတို့တော်တော်ရုံးခဲ့ရတာအနေများတော့ပေါ့နော်ဟိုစိတ်ညစ်စရာလည်းအတူတူဘဝကိုဒီလိုပဲဆောက်ခဲ့ရတာပေါ့ဟုတ်ကဲ့ပါနောက်တစ်ခါကျတော့အမနဲ့ကိုကျန်အချားရဲ့အမှတ်တရဖြစ်နေတဲ့အကြောင်းအရာလေးပေါ့နော်အဲတယောက်နဲ့တယောက်စိတ်ဆိုးစိတ်ကောက်တာဒါမှမဟုတ်ငင်းခုန်နေရတာကြီးပဲရှိနေအဲ့ခါကျရင်ဘယ်လိုမျိုးဖြေလျှော်လဲအမတို့အိမ်တော်သက်ပေါ့နော်ဟို17နှစ်ပေါ့17နှစ်ရှိပြီဆက်ပြီးတော့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ပေါ့အရင်ပွားတာဆိုတာတော့တိတ်တော့မရှိဘူးအမကတခုရှိရင်တိတ်ပေါ့အမမချိန်နဲ့ဖို့ဆိုရင်အမတိတ်စကားမပြောတော့အမနေမှာအခန်းထဲမှာအေးဆေးနေလိုက်စကားမပြောတော့တာအေးဆေးပဲနေလိုက်တယ်တဲ့အမအခန်းပိတ်တယ်အေးဆေးနေအဲအားဆိုရင်ကိုကျန်လုံးဝ10မိနစ်တောင်မချအောင်9မိနစ်လောက်မှအချိုးချောင်းဒါကဒီလိုရှိရဲအမငယ်တာကိုသူချီးတော့သူကြတော့အတွေ့အကြုံအများကြီးရှိရဲတိတ်သူတို့ကြတော့အမကကြတော့ဒီအမှုပညာနဲ့ပတ်သက်ပြီးတော့လဲကို့မှာတိတ်အတွေ့အကြုံလည်းမရှိဘူးပြီးသွားရင်အပြင်စီးပွားရေးဆိုတာလဲကို့ကုမ္ပဏီမှာကိုထိုင်ရတာလေတဲ့အမအပြင်လူနဲ့အော်တီတွေ့တယ်ဆိုတာနဲတယ်နဲတဲ့အချိန်မှာကျတော့အမလူငကိုရောလည်းအပြင်လည်းမထွက်အောင်မထွက်အောင်ဆိုတော့အမကအိမ်မှာပဲထားတာအပြင်သွားရင်တော့ဘော်ဒီကတ်တင်တယ်အဲ့လိုမျိုးကိုနေခဲ့ရအောင်ငကိုရောဆိုတော့ဘာမှအမြင်ဘာမှမရှိဘူးကွာတင်တာအမမှာအဲ့လိုဆိုတော့တကူရှင်ကွာအမနားမလဲတော့အဲ့လိုမျိုးပေါ့ပြဿနာရှိတာပေါ့နော်ရှင်တော့အကျိုးအကြောင်းကိုရှင်းပြရင်ဒီတော့ဒီလိုပေါ့နော်တော့အဲ့လိုမျိုးနားလဲအောင်ရှင်းပြရတဲ့အချိန်မှာ9မိနစ်လောက်လည်းပဲကိုစိတ်ပြေသွားတယ်အဲ့လိုမျိုးသူပြောနေကွာနားလည်လာတော့တော့ဖြစ်တော့ဟုတ်ကဲ့ပါအခုခေတ်မိန်းကလေးတွေပေါ့နော်ဘဝလက်တွေပေါ့ကောင်တယောက်ဖြူချဲ့လို့ဆိုလို့ရှိရင်ဒီလိုမျိုးပြုမှုလုပ်ရမှာဆိုတော့ပြောပြပါကိုကကောင်းတာကြီးပဲယူချင်းကိုကောင်းမှရမှာလေအမပြပြယောက်ျားကောင်းတယောက်ရချင်းတယ်ဆိုမိန်းမကလည်းကောင်းရမယ်ကိုအရေးချင်းပေါ့နော်မိန်းကလေးမှာရှိတဲ့ရှိတိုက်တဲ့အရေးချင်းရှိရမယ်လူတယောက်ကလှနေလို့လည်းမပြီးဘူးအမပြောရလေလှနေလို့လည်းမပြီးပတ်စံရှိနေလို့လည်းမပြီးဘူးလောကမှာအရေးကြီးဆုံးကကိုပိုင်အရေးချင်းပဲကိုပိုင်အရေးချင်းရှိမှပြန်ရလေယောက်ျားတယောက်ကိုကပေါ့နော်ပန်ဘူးပေးတယ်ဆိုတာလေကိုပိုင်ရေချင်းရှိမှာမိန်းကလေးတယောက်ကလှုပ်တက်ရမယ်ခြင်တက်ရမယ်ထိမ့်သိမ့်တက်ရမယ်ပေါ့နော်ဘယ်လိုပြောနားလည်တက်ရမယ်
အဲ့ဒါကြီးထင်ပါတယ်မပြောပါမှာနောက်တစ်ခုအနေနဲ့ကျတော့အခုခေတ်မှာအင်အောင်ရှင်မကြီးကအပြင်အလုံးလေးလုပ်တယ်ဒါအင်အောင်တော်ကလည်းကြေကြေပုံပုံထမ်းဆောင်နိုင်တယ်အခုကျတော့ဒါထမ်းပြလာကြတယ်ပေါ့နော်အဲ့ဒီပုံမှာအမဘယ်လိုမျိုးမြင်လဲရှင်ကောင်းတာပေါ့အမတော့ကြိုက်တယ်ဘာလို့လဲဆိုတော့မိမတယောက်ဒီအိမ်ထဲမှာနေပြီးတော့ချက်ပြုတ်ရမယ်ဆိုတဲ့ဟာကြီးကအထိပ္ပယ်မရှိဘူးတင်လာဒါရှေးရိုးစွဲပုံစံဖြစ်နေတယ်အမတို့ကခစ်လက်ပြောင်းလာပြီခစ်နဲ့ကြီးပေါ့နော်အိုးဘယ်လိုပြောမလဲအပြင်ထွက်လို့ရမယ်ဆိုတာဖလန်ဖလန်ထားဖို့မဟုတ်ဘူး။မပြောပါလေဒီခစ်မှာလေယောက်ျားအင်ကတယောက်နဲ့ရှာအသုံးအစွဲနဲ့ဟိုရှာဖို့ကမရတော့ဘူးတင်ပါ။နှစ်ယောက်ရှာမှပေါ့နော်ရှာတော့မယ်ခစ်ဖြစ်နေပြီလေဘာလို့လဲဆိုတော့ဈေးကြီးလာပြီတကယ်မှာကုန်ကြမ်းဈေးတွေလည်းကုန်ဈေးလုံးတွေလည်းကြီးလာပြီဆိုတော့ဘယ်လိုပြောမလဲမိမတယောက်တည်ဟိုယောက်ျားထက်တော့အမကတခုရှိတယ်။အမကဘယ်လောက်ပဲထက်တက်ဟိုလေယောက်ျားထက်တော့မကြော်ချင်းဘာလို့လဲဆိုတော့အမတည်းကထက်တယ်ယောက်ျားအောင်မှာပဲရှိရမယ်ယောက်ျားနဲ့ကြော်တယ်ဆိုတာအထိပ္ပယ်မရှိဘူးမိန်းကလေးတယောက်ကဟုတ်တယ်ဟောကိုထက်မြက်တယ်ဒါပေမဲ့ကိုရဲ့အိမ်တော်ဦးစီးထဲတော့ထက်မြက်လို့မရအောင်ဟုတ်တယ်မှာကိုဟောတော့အခုကိုရှာတယ်ဒါပေမဲ့ရှာတဲ့အပိုင်းမှာပဲကိုအပိုင်းနဲ့ကိုပေါ့ဟောတချို့တော့အမတွေ့ဘူးတာပေါ့နော်တချို့ဘယ်သူမှအမရှိညွှန်းပြပြောတာမဟုတ်ပါဘူးတချို့ဆိုရင်အရန်ထက်တဲ့အချိန်ကတော့ယောက်ျားနေတည်းကကိုလှုပ်တဲ့အိမ်ကရော့နေသွားတာရှိတတ်တယ်တက်မှာမိမထက်ပြီးအရန်နေရာတကာကြီးအဲ့လိုမျိုးထက်ပြနေတော့ယောက်ျားတယောက်ရဲ့ဟိုတိတ်ခါယောက်ျားတယောက်ရဲ့ဟိုဘယ်လိုလဲအမပြပြရလေးခံစားမှုတွေကလေဟိုလှုပ်ချင်စိတ်တွေရော့သွားတယ်လို့အမထင်တာပေါ့နော်အဲ့တော့အမတော့အမဘလောက်ပဲလုံနိုင်တယ်လဲဘလောက်ပဲရှိ ਉਹ ပဲရောက်နေရောက်နေအမတော့အားကိုးတယ်ဘာလို့ယောက်ျားဆောင်တာပဲလိုချင်တယ်ကိုထက်တာထက်တာတစ်ပိုင်းကိုလှုပ်တာလုံနိုင်တာတစ်ပိုင်းဒါပေမဲ့အားကိုးတယ်ယောက်ျားပဲကျမလာရအောင်နောက်ဆုံးမေးဖို့ပါတော့အမအတွက်တနေ့တာမှာသမီးလေးအတွက်ကောကိုကျန်းအတွက်ကောဒီဆိုင်အတွက်ကောပေါ့နော်ဘယ်လိုမျိုးဖြတ်တာလဲအမတနေ့တာကတော့မနေ့မိုးလင်းကနေစပြောမယ်နော်အမမနေ့ဆိုရင်သမီးကို9နာရီခွဲဆိုရင်အမချောင်းပို့ရတယ်လေချောင်းပို့တယ်သမီးကိုမမနေ့ထားတယ်ထားပေးသွားရင်မမေရှိရင်မမေကလုပ်ပေးတယ်မရှိရင်တော့မမေအိမ်ခဏပြန်သွားတဲ့အချိန်ကျရင်အမလုပ်ပေးတယ်ပေါ့နော်လုပ်ပြီးအမချောင်းပို့ပေးတယ်အားရစံမှသမီးတက်တယ်လေချောင်းပို့ပေးတယ်ပို့ပေးပြီးပြန်လာရင်အမကဖျားရှိခိုးတယ်အမပဋ္ဌာန်းရွတ်တယ်အဲအဲ့ဒါပြီးသွားတာနဲ့တကယ်လေအမဘာလို့ရလဲဆိုတော့အိမ်မှာလိုအပ်တာပေါ့နော်ဘာလို့လိုအပ်လဲအိမ်မှာဘာလေးဦးနောက်ဖက်မှာအတော်ရှိရချက်တိုင်ပြုတ်တယ်ဘာလေးနောက်မှာလိုအပ်လဲအဲ့ဒါရင်မှာအကုန်လုံးလည်းလုတ်ပြီးသွားတယ်ဟိုကိုကြီးညိုးလာတဲ့အခါမှာသူရှူတင်သွားဖို့ပေါ့နော်ဘာလိုအပ်လဲထမင်းတွေဘာတွေမှဟိုပါပေါ့နော်ထည့်ပေးတယ်ထမင်းတွေဘာတွေထည့်အကုန်လုံးပေါ့နော်သူစားဖို့လုတ်ပြီးပြီးသွားတာနဲ့တည်းနဲ့မှရေချိုးပြီးတော့ဆိုင်ရုံပြေးရတာဆိုင်ရုံရောက်တာနဲ့တည်းနဲ့ခဏပေါ့နော်စည်ရင်းတွေဘာတွေတစ်ချက်ကြည့်ကြည့်ပြီးသွားရင်ဒီမှာလုတ်ဆရာရှိရလုတ်ပြီးသွားအိမ်ပြေးရပြန်အိမ်ကလည်းစောင့်နေတော့ပြီးတော့မယ်ဆိုတော့အိမ်ကအမပဲတောင်းလျှောက်ကကိုကျန်းကျတော့လည်းသူ့နုပညာလို့တိတ်ပြီးတော့ကျန်းတဲ့ဟာကြတော့လည်းမလုံနိုင်ဘူးလေဘာလို့လဲသူ့နုပညာပဲသူ့လို့လဲဆိုတော့အိမ်ကိုပြေးရပြန်ရောအခုအမကတိုင်ပတ်နေအဲ့အိမ်လည်းပြီးသေးပြီးသွားသမီးက2နာရီခွဲဆိုရင်ကျောင်းကိုရောက်လာအိမ်ကနေပြန်ပြေးရပြန်ရောအိမ်ကနေပြီးအဲ့သမီးကျောင်းကိုဝေးပဲပြန်ပြေးရပြန်အပြေးပြီးသွားတော့သမီးကိုကြိုးကြိုးပြီးပို့ပြီးသွားရင်အိမ်မှာစရင်းစရားတွေပြန်လုပ်ပြီးသွားရင်ညနေတစ်ခါကိုကျန်းပြန်လာခင်ကြရင်အဲ့လိုပဲပေါ့နော်အခုဘာလို့အဲ့လဲဘာဝင်ရမလဲအပြင်မှာပေါ့နော်အခုကားရိုက်အတွက်ဘာလို့လဲအနောက်တစ်ခုကသူဧည့်သည်နဲ့ချိန်ထားပါလားပြန်ထွက်ပြန်ထွက်ပြီးအဲ့လိုမျိုးပဲပေါ့နော်တိုင်ပတ်နဲ့တစ်ခါလေးကြာရင်လည်းအလုပ်ရှိလို့ပေါ့နော်တစ်ခါကြာရင်အပြင်အလုပ်ပေါ့နော်အပြင်အလုပ်ကိုကျန်းအလုပ်နဲ့ပတ်သက်လို့ရှိရင်အမမှာတနေကုန်ကားနဲ့အမရန်နေကကားတစ်စီးနဲ့တနေကုန်ပတ်နေရဟိုပြေးလိုက်ဒီပြေးလိုက်နဲ့ဟိုအမရန်ကုန်ဆိုတော့ကိုကျန်းရှူတယ်မမရနေလေးဆိုတော့အမလိုက်သွားဘာလို့လဲဆိုတော့လုတ်ပေးမဲ့လူမရှိဘူးလေ။နေကြတော့မိမပါမအဆင်ပြေမှာ။ဟုတ်လား။အခုလိုမိမသမီးတွေကိုစိတ်ရှိမရှိနဲ့ဖြေကြရတဲ့အတွက်အမကိုကျေးဇူးတူတယ်တခါ။ဟုတ်။အမလည်းအများကြီးကျေးဇူးတင်ပါရဲ့ရှင့်။အရှင်မတွေအားလုံးရောကိုကြီးရဲ့ပရိသတ်တွေအားလုံးရောအဲညီမလည်းညီမတီတလောက်တလောက်လေးပေါ့နော်။အင်တာဗျူးညီမဖြေပေးပါရယ်။ဟုတ်ပေါ့နော်။ဟုတ်ဘယ်လိုပြောမလဲ။ဒီသားထဲမှာပေါ့နော်။ဟိုစကားအဲ့လိုမျိုးပေါ့နော်။ဟိုဟိုဘယ်လိုပြောမလဲ။အမကပိုင်းလေဟိုနားလည်းပေးကြပါလို့ကိုကြီးလည်းအများကြီးအားပေးပါလို့ပိတ်တဲ့အပေါင်းရောအကုန်လုံးပေါ့နော်အရှင်မပေါ့စိတ်ကြံပါတဲ့ကိုကြီးချမ်းသာတဲ့ပြေပေါ့ကြပါစေဟုတ်